ပြင်မာတော့6ခန်းပဲငယ်ကလိုကြောင်းငါးနဲ့6တန်းပဲလားပေါ့ကျွန်တော်ကအဲ့လိုတနေ့ကားပေါ့ဒီလိုလေးဆက်တာပေါ့နော်နောက်ကျော်ပေးပြီးလှည့်တာအချိန်မှာအနောက်မှာလိုညထားလိုအချက်ကြီးရှည်ပဲပိတ်ဖြူပတ်ထားလိုရှည်ရှည်ခနဲ့တွေ့လိုက်ဒါလည်းဒီဘက်ပြန်လဲအဲ့ဒီကလိုတနေ့ကားရဲ့ဘာမှမဆိုဘူးတက်တယ်ပဲကြည်နေရဘယ်ဘက်လဲမကြည့်ဘူးဘက်လဲကြည့်တခါလေးတယောက်တည်းဆိုမျိုးလုံးမိန်တာတရေကကြည့်မှုတဲ့တည်းကလိုဖြစ်သွားပြီတော်သေးရပေါ့လို့ဆောင်းထိုးကြီးတွေပေါ်လာတော့မရှိဘူးရိုက်တဲ့ကားလို့တရေကားဖြစ်တဲ့ပြောလို့နိုင်စင်းနေရိုက်တော့လို့နှစ်နိုင်သုံးနိုင်ရိုက်တော့ကိုကိုကိုခြောက်ချားတာလည်းဖြစ်မှာပေါ့နော်အဲ့လိုကိုကနေကိုလို့နည်းနည်းခြောက်ချားတယ်ခြောက်ချားရပြောလို့ပေါ့ညလုံးနေရပဲဝေဝါးနေရလားမသိဘူးပေါ့နော်အဲ့ဒီအချိန်ကလေတယောက်တည်းအဲ့လိုခြောက်လမ်းမောင်းနေပြီးထွေလာမှာပါပြီပေါ့နော်ခြောက်လမ်းမောင်းနေလို့တယောက်တည်းခြောက်တဲ့အချိန်ကတော့နားမှာတယောက်ကနေတယ်လို့တကယ်တော့ဒီရိုက်နေရလို့မထင်ဘူးတကယ်ဒီเจ้าမောင်လိုက်ရှာနေဆိုပုံစံကိုအဲအဲ့လိုခံစားချက်နေပဲဟာတကယ်ခြောက်တာလားမခြောက်လားဘုဘကိုမသိဘူးဒါပေမဲ့အဲ့အချိန်ကျတော့အဲ့ကြောက်တဲ့စိတ်ရဲ့အဲ့လိုဆက်ဆူတဲ့စိတ်ရဲ့တော့အဲ့မှာပါနေတာအဲ့လိုခြောက်ခံဘူးလားဆိုဒီစင်းပုံမှာတော့မပြောတော့ဘူးပေါ့နော်အဲ့လိုအပြင်မှာတော့ဟိုခြောက်ခံဟုတ်ဟုတ်လို့နေပါတွားတဲ့ချိန်တော့အဲ့လိုပြီးတော့အဲ့လိုငငယ်ကအဲ့လိုเจ้าငါးနဲ့6တန်းပဲလားပေါ့နော်ညာတို့အဲ့လိုနေတဲ့အတိုင်းမှာပဲဒက်လီကားရဲ့မှာ6ခန်းဒါကြီးလည်းရှိတယ်ဘယ်လိုမှတ်ရအောင်လဲအဲ့ဒါလေအရင်ကအဲ့လို6ခန်းရဲဆိုတာလေမကြောက်ဘူးပေါ့နော်အတန်ပြီးအနဲ့ပြာဒါညာအဲ့လိုတရေကစိတ်ဝင်စားမကြောက်ဘူးဒါမဲ့လေအဲ့တော့အဲဟိုညာတို့ဒီဒက်လီကားတွေကလေအဲ့လိုဓာတ်ပေါ်တွေတဲပြီးဆိုရင်ဒီလိုထောင်ထောင်လိုက်တင်တာလေဒီလိုလျှားလိုက်မဆက်တော့ဘူးအဲ့လိုဓာတ်ပေါ်တွေတရားရောက်ဆုံးလို့ဓာတ်ပေါ်တွေတဲအဲ့လိုလျှားလိုက်ပိတ်ကျူပတ်ပြီးတော့အဲ့ညာမြတ်ကျောင်းကပြန်လာအချင်းဓလိကားတွေတယောက်မှမပါမပါတော့ဓလိကားတွေဝင်ပါငုံကအဲ့လိုဓလိကားပတ်ဒီလိုလေးလှည့်တာပေါ့နော်နောက်ကျောပေးပြီးလှည့်တာအချင်းမှာဒီမှာအရေးဟို reflection ဖြစ်နေတော့ပထမမတွေ့ဘူးအဲ့လေးလာလဲရောက်ဖွင့်သွားတဲ့အချိန်မှာအနောက်မှာအဲ့လိုညထားလို့အချက်ကြီးရှည်ပဲပိတ်ဖြူပတ်ထားတော့ရှည်ကြီးရှည်ခနဲ့တွေ့လိုက်ဒါလည်းဒီဘက်ပြန်လဲမဟုတ်လားဟုတ်လားမဟုတ်လားမသိဘူးညလည်းဖြူနေစိမ့်နေလေးကျောင်းစိမ့်လေးနဲ့လွဲရင်လေးနဲ့ဆိုကိုကိုကမြတ်ပြန်မြင်လာလားပေါ့နော်ဒီလိုလဲလို့ကြည့်လိုက်တဲ့အချိန်မှာတော့ထောင်းလိုက်ကြည့်ရဲ့အဲ့ဒီလောက်ပြန်ဖွင့်ပြီးတော့ပြီးပြေးတာပြေးပြီးတပတ်လောက်ဖြားပါအဲ့အချိန်မှာမမင်းရလဲပေါ့နော်တော်ရုံဆိုရသမီးကကြောက်တဲ့တော့ခလေးမဟုတ်ဘူးတဲ့အဲ့လိုပါရောအဲ့ဒါပြောပြမင်းအဲ့ထဲမှာအဲ့လိုတွေ့တယ်ဖြားသွားတာအဲ့လိုညင်လိုက်ရတော့လေအဲ့ထဲမှာအဲ့နောက်ပိုင်းမှာအဲ့ထဲမှာအဲ့လိုပရိတ်နေတာလို့ဟိုဖျားစာဖျားပုံကြီးအဲ့လိုကတ်ထားပန်းကတ်ထားတယ်တရက်ပဲခံနောက်ရမရှိတော့အဲ့လိုဒါပေမဲ့ဘယ်နေရာလို့တော့မပြောတော့ဘူးပေါ့နော်ဒါပေမဲ့လည်းအဲ့လိုကြီးကြုံလာတော့အဲ့ဒီကလို့ဓာတ်လေကားရဲ့ဘာမှမဆိုဘူးတက်တယ်ပဲကြည်နေရဘယ်ဘက်လည်းမကြည့်ဘူးဘက်လည်းမကြည့်တခါလေးတယောက်တည်းဆိုမျိုးလုံးမိန်တာအဲ့လောက်ထိကိုကြောက်သွားတာဟုတ်ကဲ့ဟိုခိုင်းကြီးကဆက်တယ်ဖြစ်တော့တော်တရေကကြည့်ဘူးတဲ့ကလို့ဖြစ်သွားလေတော်တရေကဘောလို့ဆောက်ထိုးကြီးတွေပေါ်လာတော့မရှိတော့အဲရှိတယ်ရှိရဲ့ပြို့ပေါ့နော်များတို့ကဟိုကွန်ဒိုဆိုတော့လေပိတ်တင်လာပြီဆိုရင်ဟိုဓာတ်လေကားတစ်ခုချင်းစီရောလိုက်မနာနိုင်ဘူးလေအဲ့လိုဝင်းတစ်ခုတည်းပဲအဲ့လိုပြိမ့်နာလို့ရတော့အဲ့ဒီနေရာမှာရှိတယ်ဆိုတာဟိုဒီ security တွေဘာကြီးကလည်းပြောတယ်အားအောက်မှာမြင်နေရတယ်ဒါမဲ့လေသူတို့အကောင့်လိုက်မမြင်ဘူးဒီကအကောင့်လိုက်ကြီးအဲ့လိုကြီးပေါ်လာတာဆိုတော့ဒီရောအရင်ကြောက်ခဲ့တာဟုတ်လားလက်ရှိချိန်မှာကြောက်တယ်ဟိုအဲ့စူးစမ်းတာအဲ့လိုစိတ်ဝင်စားတာတသက်ပေါ့နော်ဒီကားတွေကိုဒီ horror bike နဲ့ပတ်သက်ပြီးရန်စိတ်ဝင်စားရဲ့ဆိုတော့စိတ်ဝင်စားလို့ဓာတ်ရိုက်တာကြောက်တက်တယ်တော့ပါတယ်အဲ့လိုမြင်တော့ကြောက်တယ်အဲ့တူဗီတမုန်နေရထားဟုတ်ဟိုရိုက်တဲ့ချိန်မှာလည်းအဲ့လိုကိုကိုကိုရွှတ်ထားလို့ဆိုနောက်မှများကပ်ပါလားမလားတော့ပါဒီကားမှတော့မကြုံရရဘူးအဲဒီကားမှလည်းအဲ့လိုကြုံနိုင်ရှိတယ်ဒါပေမဲ့ကိုကိုကိုပေါ့နော်ဒီရုပ်ရှင်ဒီကားတော့ပဲစိတ်ထဲထားစိတ်နေဆိုဟုတ်ရဲ့လားမဟုတ်လားတော့မသေးကြဘူးဒါပေမဲ့ပြန်စဉ်းစားလိုက်ရင်တော့ဒါဟုတ်နိုင်တယ်ဒါပေမဲ့ဒီကားတွေကနေအော်ရိုက်နေတဲ့ချိန်မျိုးလို့စိတ်လုံချရလို့ကိုကိုကိုပြန်ဖြေလိုက်ရင်တော့စိတ်လို့ချလာအကောင်လိုက်တော့မမြင်ခဲ့ရအောင်အမိတ်တော့မမြင်ခဲ့ရအောင်အကောင်လိုက်မြင်လိုက်လို့ပဲဖြောင်း